IS တွေကိုတစ်ဆာခံနေလို့ကြေညာထားတဲ့အစ္စလာမစ်စစ်သွေးကြွတွေနဲ့တိုက်ပွဲတွေဖြစ်ပွားနေတဲ့မာရာဝီမြို့ကိုဖိလစ်ပိုင်စစ်တပ်ကလေကြောင်းတိုက်ခိုက်မှုအသစ်တွေပြုလုပ်ခဲ့တယ်လို့သိရပါဗျ။တိုက်လေယာဉ်တွေရဲ့ဘုံကျဲတိုက်ခိုက်မှုတွေအပြီးမှာအဆောက်အုံတွေမီးဆွဲလောင်ခဲ့ပြီးပောက်ကွဲတံကြီးတွေလည်းကျခဲ့ရတယ်လို့သိရပါဗျ။လေကြောင်းတိုက်ခိုက်မှုအပြီးမှာမြေပြင်တပ်တွေကလည်းထိုးစစ်ဆင်မှုတွေပြုလုပ်ခဲ့ပြီးမာရာဝီမြို့မှာစစ်သွေးကြွအယောက်50လောက်ကျန်ရှိနေသေးတယ်လို့ခန့်မှန်းထားကြပါဗျ။ဇော်လာနီယက်နေ့နဲ့အစောပိုင်းမှာမြို့တော်မနီလာမှာရှိတဲ့ကာစီနိုတစ်ခုကိုတနက်သမားတအူးကဝင်ရောက်ပစ်ခတ်ခဲ့လို့လူ36ဦးသေဆုံးမှုဖြစ်ပွားခဲ့ပြီးတဲ့နောက်ဖိလစ်ပိုင်စစ်တပ်ကအခုလိုလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့တာဖြစ်ပါတယ်။အခုတချိန်လေကြောင်းတိုက်ခိုက်မှုဟာအရင်ကထက်ပိုမိုပြင်းထန်ပြီးတိုက်လေယာဉ်တွေကတိုက်ခိုက်ရေးရဟတ်ယာဉ်တွေကိုပါအသုံးပြုခဲ့တယ်လို့သိရပါတယ်။ကာစီနိုကိုတိုက်ခိုက်ခဲ့သူဟာအကြမ်းဖက်သမားမဟုတ်ဘဲဓမြတအူးသားဖြစ်တယ်လို့ဖိလစ်ပိုင်အာဏာပိုင်တွေကပြောခဲ့ပေမယ့်အမေရိကန်အခြေစိုက်ထောင်လင်းရေးအုပ်စုတစုကတော့အဲ့ဒီတိုက်ခိုက်မှုရဲ့နောက်ကွယ်မှာ IS အဖွဲ့ရှိနေတယ်လို့ပြောဆိုခဲ့ပါတယ်။မာရာဝီမြို့တိုက်ပွဲဟာ17ရက်လောက်ကြာမြင့်နေပြီဖြစ်ပြီးသေဆုံးသူအရေအတွက်ဟာလည်း185ဦးအထိရှိလာပြီလို့သိရပါတယ်။အခုသတင်းပတ်အတွင်းပြုလုပ်ခဲ့တဲ့လေကြောင်းတိုက်ခိုက်မှုတစ်ခုမှာပြင်းမှတ်မှားယွင်းခဲ့တာကြောင့်အချင်းချင်းပြစ်မိခဲ့ပြီးစစ်သား12ဦးသေဆုံးခဲ့ရတယ်လို့လည်းသိရပါတယ်။စစ်သွေးကြွတွေထိန်းချုပ်ထားနိုင်သေးတဲ့မာရာဝီမြို့ရဲ့တချို့အစိတ်အပိုင်းတွေမှာလူ2000လောက်ပိတ်မိနေပြီးအဲ့ဒီသူတွေကိုစစ်သွေးကြွတွေကလူသားတိုင်းတွေအဖြစ်အသုံးပြုနေတယ်လို့စစ်တပ်တာဝန်ရှိသူတွေကပြောပါရယ်စစ်သွေးကြွတွေဟာခရစ်ယာန်ဘုန်းတော်ကြီးတပါးနဲ့တခြားလူ14ဦးကိုလည်းပြန်ပြေးဆွဲထားပြီးအစိုးရတပ်ဖွဲ့တွေပြန်လည်ဆုတ်ခွာခြင်းမရှိပါကတရားခံတွေကိုတပ်ပစ်မယ်လို့ထိန်းချုပ်ခဲ့ပါရယ်ဖိလစ်ပိုင်အစိုးရကတော့စစ်သွေးကြွတွေရဲ့တောင်းဆိုမှုကိုညှင်းပယ်ခဲ့ပြီးတိုက်ခိုက်မှုတွေကိုဆက်လက်ပြုလုပ်နေကြတာဖြစ်ပါရယ်